ကိုပြနိုင်ပွဲရယူပြီးထိုင်လီကဒုတိယဆင့်ကိုတက်လန်းနိုင်ခဲ့တဲ့မောင်မောင်လွင်တို့ရဲ့လက်ဖန်ဝါရီယာတင်းချန်းကိုတင်ဆက်ပေးကြပါမယ်အခုနဲ့ထိုင်လီဝါရီယာဒီမှာရှာလက်ကောင်းတဲ့ရရှိဖို့အတွက်တဲတန်ကြိုးစားနေရတဲ့မောင်မောင်လွင်တို့ရဲ့လက်ဖန်ဝါရီယာတင်းဟာ 2023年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 
တသိန်းလုံးနီးပါးခန့်စင်အနေထားနဲ့ရှင်ပြိုင်ကစားခဲ့တာကြောင့် Lamphun Warrior အသင်းနေနဲ့အခက်အခဲတွေကြုံတွေ့ခဲ့ရသလိုကိုကန့်သွင်းခွင့်တချို့ရရှိခဲ့ပေမဲ့ Nakhon Si City သင်းရဲ့ကိုယ်သမားအကောင်းဆုံးကာကွယ်နိုင်ခဲ့တဲ့အတွက်ဦးဆောင်ကိုရရှိမဲ့အခွင့်အရေးတွေနဲ့လွှဲချော်ခဲ့ရပါတယ် Lamphun Warrior အသင်းကတော့ဦးဆောင်ကိုရရှိဖို့အတွက်ပထမပိုင်းမိနစ်တော်တော်များများမှာတသိန်းလုံးနီးပါးတိုက်စစ်ဆင်မှုကိုပြုလုပ်နိုင်ခဲ့ပြီးပကစားချင်း 45မိနစ်မှာအိုစမန်ကဖွင့်ကိုကိုသွင်းယူပေးနိုင်ခဲ့တာကြောင့်ပထမပိုင်းပြီးဆုံးချိန်မှာတော့ Lamphun Warrior အသင်းကတကောကိုမရှိဆိုတဲ့ရာလနဲ့ဦးဆောင်ထားနိုင်ခဲ့ပါတယ်ဒုတိယပိုင်းမှာတော့ Lamphun Warrior အသင်းကဦးဆောင်ဂိုးတွေပုံမိုရရှိဖို့အတွက်ပထမပိုင်းကထက်ပုံမိုတိုက်စစ်မြစ်ကစားခဲ့တာကြောင့် Nakhon Si City ရဲ့ကစားသမားတွေအများအများကြီးပြီးပေါ်ကစားချိန်59မိနစ်မှာတော့အနန်ကဒုတိယဦးဆောင်ဂိုးကိုထပ်မံသွင်းယူပေးနိုင်ခဲ့ပါတယ် Nakhon Si City အသင်းဟာ Lamphun Warrior အသင်းရဲ့ဦးဆောင်ဂိုးနှစ်ဂိုးကိုခွင့်ပြုပေးလိုက်ရပြီးနောက်ပိုင်းမှာကစားကွက်ပြတ်သွားခဲ့တဲ့အတွက် Lamphun Warrior အသင်းအနေနဲ့ စစ်ချိတ်တိုက်စစ်ဆင်ခွင့်ရရှိခဲ့ပြီးပွဲကစားချိန်58ခုနှစ်မိနစ်မှာမောင်မောင်လွင်ကိုနှခွန်စီစီတီအသင်းရဲ့ကစားသမားတွေကပနတ်တီအေရီယာအတွင်းမှာဥပဒေပြင်ပကစားခဲ့တဲ့အတွက် ချစ်ပါကိုရရှိအောင်မဆွမ်းဆောင်နိုင်ခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာလန်ဖွန်ဝါရီယာသင်းကနှခွန်စီစီတီသင်းကိုတုံးကိုကိုမရှိဆိုတဲ့ရာလန်နဲ့ဂိုးပြတ်နိုင်ပွဲရယူနိုင်ခဲ့ပြီးထိုင်းလိကတ်ရှုံးထွက်ပလာဒုတိယအဆင့်ကိုတက်လန်းနိုင်ခဲ့ပါတယ်အခုတင်ဆက်ပေးခဲ့တာကတော့ဂိုးပြတ်နိုင်ပွဲရယူပြီးထိုင်းလိကတ်ရှုံးထွက်ပလာပြိုင်ပွဲရဲ့ဒုတိယအဆင့်ကိုတက်လန်းနိုင်ခဲ